ုင်တရာမြို့နယ်ကအမိုက်ပုံမိလောင်နေတာကြောင့်ပတ်ဝန်းကျင်လေတွင်ညဉ့်မှုတွေဖြစ်ပေါ်နေပါတယ်။ဒီသတင်းကိုတော့ဦးစီသူစီယာကသတင်းပေးပို့ထားတာပါ။တိုင်တရာမြို့နယ်တဲကထင်မြင်မိုက်ပုံမှာအရင်ကမီတငွေ့ငွေ့လောင်ကျွမ်းနေရကနေခုရပိုင်းမှာတော့ပုံမလောင်ကျွမ်းခဲ့ပြီးမိခိုးတွေအဆမတန်ထွက်ရှိခဲ့ပါတယ်။ဒီမိခိုးတိုင်ကြောင့်လေတွင်ညဉ့်မှုတွေဖြစ်စေပြီးအမိုက်ပုံနီးမှနေထိုင်သူတွေခံစားနေကြရပါတယ်။ဒီမိခိုးတွေကဒီအပေါ်ပြက်နေမျိုးရက်ချေးမှရှိတဲ့ကြေးရွာတွေရောအလုံးပေါ့။အဲမိခိုးငွေတွေရောက်ကုန်ပြီ။ရောက်ကုန်တဲ့အတွက်ကြောင့်ပြည်သူလူထုကခံနိုင်စွမ်းမရှိဘူး။ဘာလို့လဲဆိုတော့ဒီဟာဒီမိခိုးငွေတွေမှာသူကကွန်ဖိုင်အောက်ဆိုက်အပြင်ကိုမိသိန်းတို့ဤသိန်းတို့အလုံးပါတယ်။ဒါအစိတ်ဖြစ်စေတဲ့အရာတွေပဲ။ဒါပြည်သူလူထုအများကြီးခံသားမယ်။ဒီမိုက်ပုံကလွန်ခဲ့တဲ့3ရက်လောက်ကစပြီးတငွေငွေလောင်ကျန်းတာကနေနေအပူချိန်ပြင်းတာကြောင့်လောင်ကျန်းမှုအားကောင်းခဲ့တာပါ။Industry A က100လောက်မီးလောင်ခဲ့တာကြောင့်မိခိုးတွေအဆမတန်ထွက်ရှိနေပြီးလေလံကျောင်းတိုင်းမြောက်ကလပတကုံမြို့တင်မြောက်ပိုင်းမြို့နယ်နဲ့အခြားလေကျောင်းတင်ရမြို့နယ်တွေမှာမိခိုးညော်နဲ့နေဖြစ်ပေါ်နေပါတယ်။ April 22ရက်နေ့ညမှာတော့မီးလောင်မှုပမာဏပုံမှုများပြားလာခဲ့တာကြောင့်ည10နာရီကနေမနက်4နာရီအထိမိသက်ကား17စီးရေသက်ကား4စီးနဲ့ငြိမ်းယူခဲ့ပါတယ်။အခုချိန်မှာမီးလောင်ကျွမ်းတာကိုထိန်းထားနိုင်ပေမဲ့မိခိုးထွက်ရှိတာကတော့များပြားနေဆဲဖြစ်ပါတယ်။လိုင်းသားပါဗျာအခုကလူကြီးကကိုသိန်းကြီးတို့ရောက်ရှိတဲ့အခါကျတော့လေတင်ထက်ကရှိတဲ့ရက်ွက်တွေကတော့လွတ်တော့ဒါပေမဲ့ဒီလေအောက်ဘက်မှာရှိတဲ့ရက်ွက်တွေပေါ့အ ਨੇ ဆုံးဆိုရင်တော့ငါရက်ွက်လောက်တော့ခံစားရမှာပဲဒါနဲ့ဒီရက်ွက်တွေခံစားတာမဟုတ်အနည်းပဝင်ချင်းမှာရှိတဲ့ကျွန်တော်လိုင်းသားမဟုတ်ဘဲနဲ့အခြားမြို့နယ်တွေကိုလည်းဒီဟာကတော့ဒီအငွေတွေကတော့ရောက်မှာပါနော်မိသက်ဦးစီးဌာနရဲ့တာဝန်ရှိသူကတော့ဒီအမိုက်ပုံလောင်ကျွမ်းမှုခါအချိန်တစ်ပတ်လောက်ကြာမြင့်နိုင်တယ်လို့ခန့်မှန်းထားပါတယ်အမိုက်ပုံမီးလောင်တဲ့အခြေအနေကိုလာကြည့်တဲ့မြို့တော်ကတော့ရန်ကုန်မြို့ကမိသက်အင်အားတွေကိုပုံမှုဖြစ်တင်မှုမိသက်ဦးစီးဌာနကိုညွှန်ကြားထားသလိုတာဝန်ရှိသူတွေနဲ့ညှိနှိုင်းဆွေးနွေးဖို့ကိုလည်းပြင်ဆင်နေပါတယ်။ဒီထိမ်းမိမိုက်ပုံဟာရုံတိုင်းဒေသကြီးတွင်ကမြို့နယ်အချို့ရဲ့အမိုက်တန်ချိန်1000ကိုနေ့စဉ်စွန့်ပစ်တဲ့အမိုက်ပုံလည်းဖြစ်ပါတယ်ကျွန်တော်စီသူရပါ